ပြိုလိုက်တိုင်ကိုကြီးရှုနေကြတော့ယဟန်းရှင်လူပြီသူအလုံးဘေးရခတ်တေးကင်းဝေးကြဈာမချမ်းသာကံကောင်းညာကောင်းဘဝကောင်းကြပါသည်လို့သုတောင်းလိုက်ပါတယ်ကျွန်တော်ကတော့ကံကြမ္မာပြင်ညာနဲ့ပတ်သက်ပြီးဗေဒင်နက္ခတ်ယူသောမြင်္ဂလာဟောပြောတဲ့ဆရာဖြစ်တဲ့အတွက်ခੁနဲ့တားသမီးအလုံးကိုကံကောင်းစီချင်ပါတယ်ဘာသူမဆူဘယ်ဘာသာဘယ်လူမျိုးဘယ်အသက်အရွယ်ဘယ်လိုပုဂ္ဂိုလ်မျိုးမှရှင်လုံကြောင်းကောင်းတာမရှိဘူး ဆိုတော့ဒုက္ခရောက်တာလည်းမရှိဘူးသူကနဲ့သူကောင်းလိုက်ဆိုးလိုက်ကောင်းလိုက်ဆိုးလိုက်လဲနေတာပဲအကောင်းအများတာရဲ့နေတာရဲ့အဆိုးအများတာရဲ့နေတာရဲ့ဒါပဲရှိတယ်နေ့ဆုံးကာလမှာကံနေညံနေကောင်းမှတိတ်တိတ်မှကံကောင်းညံကောင်းပြီးဖြတ်သန်းနိုင်မှာဖြစ်ပါတယ်ယခုဒီဇင်ဘာလ16ရက်ကနေ22ရက်အတွင်း ການດຽວບອກໄປပါတယ်ດຽວດີບွားດີဆိုတာ જુ ໄລ23ແລະອອກເອັດ23ຈາມາມຸມພွားໂຕດີຜິດໄປດຽວດີບွားດີຫັ້ນຍະຄຸກາລະມາອໄຕອຂັນປາດຕະນາອ Twins ອຽນຊົກຖຸເດອັນອະລົງມາອໄກມາສີດະນາມາສະຫະມາເດອັນລູຮາວເນຍຮາວງ ুই ຮາວຈ ুই ຮາວຍໍກາຮາວປາດຕະນາຮາວດີປ່ຽນແລປໍປໍ အိမ်ပေါ်ရောက်အလုတ်ထဲရောက်ပြီပြဿနာတက်တဲ့အချိန်မိသားစုထဲမှာအလုတ်ထဲမှာတယောက်နဲ့တယောက်မချီမပြူဖေးဖေးမမမရှိပဲရန်ဆောင်တဲ့အချိန်လက်လာပါတယ်လည်းပိတ်နေမယ်ကိုတိုင်လည်းနေမောတွီဝီထိုင်မိုင်းပြီးအာငဲ့နေလိုက်မယ်အဒလူကြမရည်လည်းဘာမဟုတ်တာတအူပြီးတအူတယောက်ပြီးတယောက်အိမ်ထဲမှာလှက်ဖြစ်နေတယ် အဲ့အညံ့နေအာလုံးလုတ်ဖုဖရာဇီတီတဆူဆူတွွားပါတွွားနိုင်တဲ့နေတွွားပါအဲ့ဖရာဇီတီမှာပတ်ပတ်လဲဂျူရှစ်တောက်ရီပန်းຫນ་မျိုးလှူပါဇာနာလှူနိုင်လဲလှူပါပြင်းတပြက်ဈီးလဲပါဖရာဝှစ်ပြုပါပရိိတ်တီရွတ်ပါအမျှဝီပါဆူတောင်းပါဆရာတော်ကြီးတူတော်ကောင်းကြီး ပုဂ္ဂိုလ်သူပုဂ္ဂိုလ်မရတီပို့တာတဲ့မြတ်တာကိုလေးလေးနက်နက်ရုံยုံကြီးကြီးတာဓုခေါ်ပါမိမိရဲ့မိသားစုအိမ်မှာနေတိုင်းရတရပတ်လုံးဓမ္မတရားပူဇော်ပွဲတွေပိပဋ္ဌံရွတ်တာတွေပိယိတ်တွေဖွင့်တာတွေဖရာတင်တန်ရှည်လှုပ်အတိတ်ကောင်းနမိတ်ကောင်းတဲ့နေထိုင်ပါဝေရမဲအဝိတ္တိရာဒီချိန်မှာမိးကိုရောင်၊ næ ပြရောင်၊ခံရအောင်အရာုံရွက်ပါပြီးရဲ့မိမိအတွက် ပို့ပြီးတော့ကောက်အောင်ပေးတဲ့ညှုတ်ခြင်းတဲ့အတူတတိဆန်နေအစာကျွေးပါထီထိုးခြင်းဟိုတော့ဒီရက်တတိပတ်မှာရှောင်းထားပါအားလုံးသောဖြူလိုက်ဆိုင်ကိုကြည်ရှုနေသောပေးတဲ့ယဟန်ရှင်လူပြည်သူအပေါင်းတို့ဘေးရမှန်တယ်များကင်းစင်ပြီးယခုဒီဇင်ဘာလမှာခရစ်မတ်နေ့အတူပျော်ရွှင်တရားချမ်းမြေပါစေလူဆုတောင်းလိုက်ပါတယ်ခမရ